နစ်ဆန်တရရဲ့ကုသိုလ်အဖြစ်ရက်ွက်များအလိုက်တက်ကြီးပူဇော်ပွဲစတုဒိတာကျွေးပွဲများကျင်းပတာတွေပြုလုပ်သလိုစုပေါင်းတန့်ရှင်းရေးလှုပ်တာရေတွင်းဆယ်ရွေကုသိုလ်ပြုလုပ်မှုတွေကိုမန္တလေးနဲ့ကယားပြည်နယ်ကနေရာအချို့မှာပြုလုပ်ခဲ့ပါတယ်။ရှေးအစဉ်ဆက်ပြုလုပ်ခဲ့ကြတဲ့ရေတွင်းဆယ်ရွေကုသိုလ်ယူခြင်းများကိုလည်းမန္တလေးမြို့ကရက်ွက်တွေမှာရှိတဲ့ပရာဟိတအဖွဲ့များအလိုက်ကုသိုလ်ယူပြုလုပ်ကြတာဖြစ်ပါတယ်။ရှေ့ရခင်ကနှွေကာလရေရှားပါတဲ့အခါတွင်းရေကိုသာအဓိကထားသုံးဆဲကြရတဲ့အတွက်ရေကြီးရေသန့်အသုံးပြုနိုင်မှုရည်ရွယ်ပြီးရေတွင်းများကိုနှစ်ဆန်းတရက်နေမှာဆယ်ယူရှင်းလင်းပြီးကုသိုလ်ပြုတာဖြစ်ပါတယ်။အခုနောက်ပိုင်းမှာသုံးဆဲမှုနည်းလာခဲ့ပေမဲ့မြို့ထဲရပ်ကွက်များရှိကျုံးရီမှဖြန့်ဖြူးပေးတဲ့ရေတွင်းရေကန်များမှာလက်ရှိအချိန်အထိသုံးဆဲမှုများရှိနေခြင်းကြောင့်တစ်နှစ်တစ်ခါတန်ရှင်းရေးပြုလုပ်ကရေကန်အားထုံးစေးတုပ်ခြင်းရင်းညီများဆေးကြောကုသိုလ်ယူခြင်းများပြုလုပ်ခဲ့ကြပါတယ်။ရက်ွက်များအလိုက်အန္တရာယ်ကင်းပရိတ်တရားနာခြင်းများကိုလည်းညနေပိုင်းမှာလမ်းအလိုက်ရက်ွက်အလိုက်စုရများနဲ့ပြုလုပ်ကာကျုံပေးပတ်လည်မှာကျုံအရှိမြောက်တောင်ကျုံအရှိတောင်တောင်ကျုံအနောက်တောင်တောင်နဲ့ကျုံအနောက်မြောက်တောင်တို့မှာတန်50ပါးစီနဲ့အန္တရာယ်ကင်းပရိတ်ရွတ်ဖတ်မယ်လို့လည်းသိရပါတယ်။ဒါအပြင်ကြားပြည်နယ်အတွင်းရှိကျေးရွာတွေမှာလည်း20နှစ်ဆန်းတရက်နေ့ရောက်တိုင်းရေတွင်းရေကန်များစီးပွဲကျင်းပကြပါတယ်။ရေကန်စီးပွဲများမှာရွာရှိအိမ်တော်စုအားလုံးပါဝင်လှုပ်ဆောင်ကြပြီးရိုးရာအစားများစုပေါင်းချက်ပြုတ်စားတော့ကြပါတယ်။